မင်္ဂလာပါရှင် Dinosaur Reorder question ကိုအတူတူပြန်ပြီးမှဖြေကြည့်ကြမယ်နော် Skimming and scanning လုပ်ပြီးမှဒီစာပိုက်ဒီဘာအကြောင်းဖြစ်တယ်လဲဆိုတာသိအောင် skim and scan လုပ်လိုက်မယ် Fossils, dinosaur skeleton, Alaska, and then planets dinosaur, period, millions ago. Oh, so dinosaur အကြောင်းဖြစ်နိုင်တယ်ဒီစာပိုက်ဒီ dinosaur အကြောင်းကိုပြောတာဟုတ်တယ်ဒါပြီးတော့ topic sentence ရှာမယ် nevertheless nevertheless နဲ့စရဲဆိုရင်ဒါ topic sentence မဟုတ်တော့ဘူး no one has yet excavated a complete dinosaur skeleton မသိချသေးဘူးခဏလေးဒီကိုရွှေ့ထားမယ် most come from just the last few millions of the period most come from ဆိုတော့ most ဆိုတာဘာကိုရည်ညွှန်းပြီးပြောတာလဲအားလုံးနီးပါးဟာဆိုတော့ဘယ်ဥစ္စာကိုပြောချင်တာလဲ mention လုပ်ထားတာဖြစ်တဲ့အတွက်ကြောင့်သူ topic sentence မဖြစ်နိုင်ဘူး all 8 date to the ဆိုတော့ဒီဟာလဲ all 8 8ခုစလုံးဆိုတော့ဘာ8ခုစလုံးလဲဒါဒီလဲ topic sentence မဖြစ်နိုင်ဘူးဆိုတော့ဒီတစ်ခုပဲ topic sentence ဖြစ်နိုင်တယ်ပေါ့နော်ဖတ်ကြည့်မယ် no one has yet excavated a complete dinosaur skeleton from this site or anywhere else in Alaska ဒါဒီintroduction ပေါ့နော်ပထမဆုံးစာကြောင်းဖြစ်လောက်တယ်အခုချိန်ထိဘယ်သူမှဒီ complete dinosaur skeleton ကိုဘယ်သူမှမရှာဖွေပေါ့နော်မတွေ့ရှိရသေးဘူးတဲ့ဒီနေရာမှာရော Alaska ရဲ့တခြားနေရာမှာရောတဲ့ဆိုတော့ဟုတ်ပြီသူ့ရဲ့အတွဲကိုရှာမယ် introduction စာကြောင်းရသွားပြီဆိုတော့အတွဲကိုရှာမယ် all 8 date မဟုတ်ဘူး most come from မဟုတ်သေးဘူးဆိုတော့ဒီဟာပဲ nevertheless เนาะnevertheless my group and other paleontologists have been able to identify from partial skeletons ဒီမှာဘယ်သူမှမတွေ့သေးဘူးဒါပေမဲ့ဒီ group ကပေါ့နော်ဆိုတော့ partial skeletons ဒီ isolated bone တွေဒီ dinosaur skeleton ရဲ့ parts တွေပေါ့နော်သူရဲ့ dinosaur skeleton ရဲ့ part တွေကို have been able to identify လုပ်ခဲ့တယ်တဲ့ identify သူတို့တွေ့ခဲ့တယ်တဲ့ဆိုတော့ဒီနှစ်ခုထဲကဘယ်ဟာလာမလဲ teeth and fossil footprint 8 types of dinosaur 8 types of dinosaur ရဲ့ partial skeletons တွေတွေ့တယ်ဆိုတော့ဒီမှာ8 types of ဆို all 8เนาะဒီဟာသူတို့နေရာအတွဲဖြစ်မယ်8 matching words နဲ့ pairing method ဖြစ်တဲ့ matching words ကိုသုံးလိုက်တာဒီမှာ8 types of dinosaur ဒီမှာ all 8အဲ့ဒီ8ခုစလုံးဟာဒီ period ကနေလာတယ်တဲ့ဒီမှာ145 millions to 65 millions ago ဆိုတော့ဒါဒီနောက်ဆုံးစာကြောင်းပေါ့နော် most come from just the last few millions of the period ဒီမှာ millions year ago millions year of the period ဆိုတော့ဒီမှာ matching pair method ကိုသုံးပြီးမှအတွဲလေးတွေရှာလိုက်တယ် reorder လုပ်ပြီးသွားပြီဆိုရင်အဖြေကိုစစ်ကြည့်မယ် okay အဖြေအားလုံးမှန်သွားပါပြီအားလုံးနားလည်မယ်လို့မျှော်လင့်ပါတယ် okay အဖြေအားလုံးမှန်သွားပါပြီအားလုံးနားလည်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်ရှင်